ချမ်းပြည်နယ်မြောက်ပိုင်းကနယ်မြေတချို့မှာတိုက်ပွဲဖြစ်ပွားနေရကနေအော်တိုဘာလ28ရက်နေ့မှာတော့မြောက်ပိုင်းစည်ရေးမဟာမိတ်၃ဖွဲ့ကရှမ်းမြောက်မှာရှိတဲ့မြို့နယ်၅မြို့နယ်တွေကစစ်ကောင်စီရဲ့ဗျူဟာမြောက်တဲ့တပ်စခန်းတွေကိုတစ်ချိန်နဲ့တစ်ပြိုင်တည်းမှာဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။ဒီသတင်းကိုတော့စောပွဲကတင်ဆက်ပေးထားပါတယ်။ညီနောင်မမိတ်သုံးဖွဲ့ကတစ်တုံညာနိခုစစ်စီရေးစတင်ပြီလို့ကြေညာလိုက်တာနဲ့တပြိုင်နက်တည်းရှမ်းပြည်နယ်မြောက်ပိုင်းမှာစစ်တပ်နဲ့ညီနောင်မမိတ်တို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။ညီနောင်မမိတ်သုံးဖွဲ့ဖြစ်တဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တရားမျိုးသားလူမျိုးရေးတပ်မတော် TNL နဲ့ရခိုင်တပ်တော် AA တို့ကအော်တိုဘားလ28ရက်နေ့ကတစ်တုံညာနိခုစစ်စီစတင်ပြီလို့ကြေညာလိုက်တာပါ။ကြေညာပြီးတာနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့လာရှိုကုတ်ခိုင်မူဆယ်နမ်ခဲနောင်ချိုမြို့နယ်နဲ့ချင်းရွှေရော်တို့မှာတိုက်ပွဲပြင်းထန်စွာဖြစ်ပွားလာနေတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီကတက်ဆွဲထားတဲ့နေရာတွေတိုဂိတ်ရက်ကင်းစကန်မြို့အထိုင်တက်ရက်စကန်တွေကိုညီနောင်မမိတ်အဖွဲ့ကတစ်ချိန်တည်းတစ်ပြိုင်တည်းဝင်ရောက်တိုက်ခိုက်ရာကနေတိုက်ပွဲအပြင်းထန်ဖြစ်ပွားလာတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ဒေသခံတွေကပြောပါတယ်။လာရှိုးရေမူဆေရေကုခိုင်ရေနမ်ခမ်းရေဘောနော်တို့အဲ့ဒီတစ်ချိန်တည်းပဲတို့ကပြကြဘောနော်။အာဒီရှမ်းမြောက်ဒီလေးမျိုးနဲ့အပြင်ဘောနော်ဒီလောက်ကင်တွားတဲ့ဘက်ပေါ့နော်အဲ့ဒီလောက်ကင်ရေချင်းစီဟောအဲ့ဘက်ဒီမှာလဲတို့ကအဲ့ဒီအခုရှမ်းမြောက်လေးမျိုးနေနဲ့အတူတူပဲတို့ဝင်ပြတာဒါပေမဲ့အဲ့ဘက်မှာကျတော့ဒီညီမချမ်းမိတကဒီကုကက်နေပဲပြတာပေါ့နော်လောက်ကင်နဲ့ချင်းစီဟောဘက်မှာကျတော့ကုကက်နေပဲဝင်ပိန်းလိုက်တာပေါ့ဒီဘက်မှာကျတော့တို့က TNA တက်တည်ရှိထားတော့တို့ကပူပေါင်းပြီးတော့တိန်အဲ့လိုမျိုးတိန်တာပေါ့စခိုင်းတော်တော်များများတော့တို့ကလင်းပိုင်လိုက်ရတယ်လို့ပြောတယ်အဲ့လိုမျိုးတော့ကြားတယ်တိုက်ပွဲအတွင်းနန်းခမ်းမြို့နယ်ထဲကစစ်ကောင်စီတပ်ရဲ့73မိုင်စခန်း72မိုင်စခန်းမိုက်ခရိုဝေ့စခန်းလာရှိုမြို့နယ်ထဲကတိန်တန်တက်စခန်းနဲ့နောင်ချိုမြို့နယ်တန်ဘိုရွာနှက်စင်ကုန်းမှာရှိတဲ့စစ်ကောင်စီတက်စခန်းစုစုပေါင်း5ခုကိုညီတော်မမိတ်အဖွဲ့ဖြစ်တဲ့ TNL ကသိမ်းပိုက်နိုင်ခဲ့တယ်လို့ပြောပါရယ်ဒါအပြင်ကိုကန်တက်မတော် MNDAA ကလည်းစစ်ကောင်စီတက်စခန်းတွေကိုသိမ်းပိုက်ထားနိုင်တယ်လို့ချင်းရွှေဟော်မြို့ကိုလည်းထိန်းချုပ်ထားနိုင်ပြီလို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါရယ်တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တဲ့ချင်းရွှေဟော်ဘက်ကိုစစ်ကောင်စီတပ်ရဲ့လင်းရီတွေပြန်တက်သွားပြီးဘုံကျဲတက်ခိုက်မှုတွေလည်းရှိတယ်လို့ရှမ်းမြောက်ကဒေသခံတွေကပြောကြပါဗျ။ချင်းရွှေဟော်ဘက်မှာတော့လင်းရီတွေနဲ့တက်သွားတော့တွေ့ရတယ်။ဒီဥမာတိုက်ပွဲတွေဖြစ်နေတော့ချင်းတွေမကောင်းတော့ပြန်တဲ့လူတွေပြန်ကြတယ်။အာတပိမဲ့အဲ့ဒီလိုလမ်းတွေမှာပိတ်ထားတော့တချို့ကျတော့ပြန်လို့မရဘူးလို့တော့ပြောလာသေးတော့ရှိတယ်။ညီနောင်မမိတ်သုံးဖွဲ့ကဆရာနာရှင်အမြင့်ပြည့်ရေးonline လောင်းကစားလိမ်လည်မှုပပျောက်ရေးအပါအဝင် UHL 5ချက်နဲ့အော်တိုဘားလ28ရက်နေ့မှာတစ်တုံညာနိခုစစ်စေးကိုစတင်လိုက်ပြီလို့ထုတ်ပြန်ပြောဆိုထားပါဗျ။အဲ့ဒါလို့ထုတ်ပြန်လိုက်ပြီးတဲ့နောက်မှာတော့အော်တိုဘားလ28ရက်နေ့ကစပြီးတိုက်ပွဲတွေဇက်တိုက်ဆူသလိုဖြစ်ပွားလာခဲ့တာဖြစ်ပါတယ်။